ဒီနေ့ကအီရန်နဲ့နျူကလီးယားသဘောတူညီချက်ကနေထွက်ခွာဖို့သူဆုံးဖြတ်ချက်ချခဲ့တာနဲ့ပတ်သက်ပြီးအမေရိကန်သမ္မတဒေါ်နယ်ထရန့်ကဗိုဒ်အုပ်နေကကောက်ွယ်ပြောဆိုလိုက်တာကမ္ဘာကြီးအတွက်ကောင်းတဲ့သဘောတူညီချက်လုပ်ဖို့စိတ်ဆက်ရေးလမ်းကြောင်းဖွင့်ထားတယ်လို့ဆိုပါတယ်။ အီရန်ကဘလို့လုပ်မလဲကြကြသေးတာပေါ့ဖြစ်နိုင်ချေကသူတို့နဲ့တွဲလို့ဖို့မကောင်းဘူးဖြစ်နေဒါဆိုလဲโอเคပါတယ်ဘဝဆိုတာသူတို့ကောင်းကောင်းနားလည်ရမှာပေါ့နားလည်မယ်မဖြစ်ပါဘူးစီးရီးယားယမန်တို့မှာဘာတွေဖြစ်နေတယ်လဲကြည့်လေသူတို့အီရန်တွေပါဝင်တဲ့နေရာတွေတိုင်းရှုပ်ပွားပြီးတည်ကြည်နေတာတွေကြည့်ပဲဘာတွေဖြစ်ခွင့်မပေးနိုင်ပါဘူးအမေရိကန်မဟာမိတ်တွေအနေနဲ့အီရန်နဲ့သဘော
ိုက်ပါတယ် Iran will find out they're going to find out I don't think they should do that Iran ကကိုယ့်အကူရှာဖွေလေသူတို့နျူကလ িয়ার ပြန်မစဖို့တော့အကြံပေးလိုက်မယ်ဆက်လို့ရင်ဖြစ်လာမဲ့ဆိုးကျိုးတွေကိုတိဖို့တော့လိုတယ်ဒါပါပဲ There will be very severe consequence okay thank you very much